နောက်ပြီးတော့25ကာယခိုင်နှုန်းထုတ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့2023ရဲ့ပြည်လာမှာဒီမင်းဆောင်2023ဆိုပြီးတော့မှာတင်တာနဲ့ပတ်သက်ပြီးတော့စီကံချက်ထုတ်ပြပါတယ်အဲ့ဒီမှာကအမျိုးမျိုးပေါ်လေသူဟာလည်းလောက်ပါတယ်နောက်ဒီဥစ္စာကမလုံးလို့ဘူးဆိုတော့2016ခုစက်တင်ဘာလ6ရက်နေ့မှာနောက်တစ်ခါတင်တာနဲ့ပတ်သက်ပြီးတော့ပြန်ထုတ်ပါတယ်အဲ့ဒီမှာဆိုရင်အဓိကဖြစ်ပါလေဆိုတော့ company တီထောင်တဲ့လူကတော့ engineer ကောင်းရှိရမယ်ကျွမ်းကျင်တဲ့ engineer ရှိရမယ်နံပါတ်2စေရန်တာပြီးဆုံးဆိုရှိရမယ်နံပါတ်3ငွေကြေးလုံလောက်ဆိုရှိရမယ်နံပါတ်4လုံအားတွေ့ဆုံးရှိရမယ်အဲ့ဒီအချက်လက်ချက်ကိုအခြေခံပြီးတော့ကျွန်တော်တက်တာထိုင်တာဖြစ်ပါတယ်အဲ့ဒီဥစ္စာကိုနောက်တစ်ခါတီမင်းဆောင်2019ဆိုပြီးတော့တက်တာပေါ်လာပါတယ်အဲ့ဒီခါမှာတော့လုပ်ငန်းပြီးစီးမှုပေါ်ကျွန်တော်တည်ထဲမဟုတ်ပဲနဲ့25ရာခိုင်နှုန်းပြတဲ့အခါမှာ25ရာခိုင်နှုန်းနဲ့ညီမျှတဲ့ငွေထုတ်ပေးရမယ်အစရှိတဲ့ပြင်ပေါ်လေအဲ့လိုလက်မှတ်ချက်ရှိတဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့တော့ကျွတ်တင်ပြီးတော့အရင်ကလိုထုတ်ပိုင်မှုရှိတော့ပါဘူးဆိုတော့ကျွန်တော်အနေနဲ့ဒီပြရှင်းပါတယ်